မင်္ဂလာပါခင်ဗျရှောင်းခစ်တကနေ့ဒီကနေ့နေ့လေကင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်ဘုံနာကျုံမြို့ကခမရ 高林苗那么细的，这铺拉皮亚公是看着事故来的，江派是那个，到南岳这帮子人家呢，打开前门门，对，是他都有些马巴老呢，那那看见这个把东西也是差别呢，所以领包围，今天你来跟这里呢，给我点啥别话没？啊，我不能说点啥别钱，这里个咯，一看别人碰那种苗个，看嘛样，那样，那是啥看东西带过来吧？ စေကောင်းစီဘက်ကပြူဟာမှုဘုံမှုကြီးမြုံမင်းကိုကိုတည့်ရင်မှုဒူဘုံမှုကြီးဖြိုးသူအောင်ဘုံမှုစောထွေးအပါဝင်စစ်သားအများပြသေးကုန်ကြတဲ့အပြင်လက်နက်ခဲရင်အမြောက်အများကိုပါတင်းစီရရှိထားတယ်လို့ရခိုင်တပ်တော်အေအေကတည့်ရဝင်ထုတ်ပြန်လိုက်ပါတယ်အဲ့ဒီအကြံဖက်စေကောင်းစီရဲ့ပုံနာကျုံမြို့အခြေစိုက်ခမရ 950တိုက်ပွဲအတွင်းမှာစေကောင်းစီဘက်ကခမရ 950တည့်ရင်ရဲ့DSA အပတ်စဉ်50နှစ်ဗျူဟာမှုဘုံမှုကြီးမျိုးမင်းကိုကိုခလာရ 2ခန်းကနေအလံဖြူထောင်ပြီးလက်နက်ချအញ្ញံခံခဲ့တဲ့စစ်ကောင်းစီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တိုင်းကိုရခိုင်တတော်အေအေကအသက်ချမ်းသာပေးပြီးကောင်းကောင်းမွန်မွန်စောင့်ရှောက်ပေးထားတယ်လို့လည်းသိရပါတယ်။တစ်ဖက်မှာလည်းအဲ့ဒီပုံနာကျုံခမရ 950တိုက်ခိုက်ချိန်မှုန်နိုင်ခဲ့တဲ့အတွက်နောက်ထပ်ရေကြောင်းတိုက်ပွဲအောင်ပွဲတစ်ခုအဖြစ်မှတ်တမ်းတင်နိုင်ခဲ့တယ်လို့ရခိုင်တတော်အေအေကထုတ်ပြန်ပြောဆိုထားပါတယ်ခင်ဗျ။တစ်ဖက်မှာလည်းစကိုင်းတိုင်းကောလင်းမြို့နယ်ကတစ်ပူလာဖျားကုန်းစခန်းအတွက်စစ်ကူလာတဲ့အကြံဖက်စစ်တပ်ကိုတော်လန်ရေးတပ်ပေါင်းစုတွေကနေတိုက်ခိုက်ချိန်မှုန်မှုအတွင်းစစ်သား 300ရဲ့မတ်သားအလောင်းနဲ့လက်နက်ခဲရန်အချို့ကိုတင်းစီရရှိထားပြန်တယ်လို့ကောလင်းခရိုင်အမှတ်1တရင်ကထုတ်ပြန်ထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းစစ်ကောင်စီဘက်ကအထိနာပြီးပြန်ဆုတ်သွားကြသလိုလက်ရှိမှာစစ်ကောင်စီတပ်သားမတ်သားအလောင်း၃လောင်းနဲ့လက်နက်ခဲရန်အချို့ကိုပါတင်းစီရရှိထားတယ်လို့ကောလင်းခရိုင်အမှတ်1တရင်ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီလိုအထိနာပြီးအရှုံးတွေနဲ့
jauh dana kanda jiwa ni gule, show me maybe misho piasi tuadi de suare. Lesi kalau mewu papa lema, dolan ini terbangsu deka acam persik kongsi tetarui gu wipe pesu tabi, takai cemau ni de lule, kalau dolan ini dri ini sikan ini tiap hari. Tapi buat ni, adon yang tu ini jare, sik kongsi tetar mata lombo api sungguh, yang kong kiti telegram atau yang tisu ni malik ni. Titi ka, pagi time bermaro. Jika si mewu ema, jangan sekongsi tetap tahu like balade. Jika pukaku, dolan ini terdakwa ni jap jat takai mu. Aduh, sekongsi tetap tahu lontai dua bian dehlo. Tahu minta jika si PDF dia tahu yang sih duga yang on ketiku piobale. Masalah leh ni kape. Jika si mewu nampak mewu ema sambo ni ma, jangan sekongsi tetap tahu like balade. Jika pukaku, dolan ini terbangsu duga ni jap jat takai kiri. Subale, adilu takai mu. Aduh. Kamu mampalare sekongsi data tunggaro, adi di tegong jabi. Erika ha, kama ya sesali taka yeka pule tapu kapitlu. Kaguro, yida si mune yes kenga la suet wajar elu. Taumen na yida si PDF ya tauin si duduga piot tabalik men. Aku deka, segain time bermale. Yaro mune ka, waran cewa ni mah, jempa sekongsi taye seka nasigu. Dolan yeta pausuri ka ni, berdeda mainu ne pakwe bi, lana ngeru ne ba, waiwom pikamu adwe. Sega dazi lawa piasi dua lep ni. Sekongsi data tiga itu semua riba si dua lelu. Danger Force LBDF terfaye tawen si duduga yang on ketikup yobare. Masalah leh ni ka.
အရာတော်မျိုးဘက်ကိုထွက်လာတဲ့စစ်ကား2စီးကိုတော်လန်ရေးတပ်ပေါင်းစုတွေကနေဝါရန်ကျေးရွာကနေမကြီးသုံးပင်ကျေးရွာအထိပဒေသာမိုင်းတွေတောက်လျှောက်ဖောက်ခွဲပြီးတာနဲ့လက်နက်ငယ်တွေနဲ့ပါဂိုက်90အကွာကနေဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းစစ်ကားတစ်စီးကတော့လုံးဝပျက်စီးသွားပြီးကပုံမှာပါလာတဲ့စစ်ကောင်စီတပ်သားတွေပါထိခိုက်သေဆုံးမှုတွေရှိသွားသလိုပျက်စီးသွားတဲ့စစ်ကားကိုတော့9000လေးတင်ကားတက်ကတင်ကားတစ်စီးနဲ့လာဆွဲသွားပြီးအရာတော်စခတ်10တက်ထဲကိုဝင်ရောက်သွားတယ်လို့လဲDanger Force LPD ရဲ့တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျဒီတစ်ခါဆက်ချင်တာကတော့မြန်မာနိုင်ငံမှာဆန္ဒရှင်ကိုတော်လှန်နေတဲ့မြန်မာပြည်သူတွေနဲ့အတူအရှိတီမောနိုင်ငံနဲ့အရှိတီမောပြည်သူတွေကယက်တီနေတယ်လို့အရှိတီမောဝန်ကြီးချုပ်ဇန္နနာဟုစုကပြောလိုက်ပါတယ်မတ်လ၄ရက်နေ့ကဩစတြေးလျနိုင်ငံမဲဘုံမှာပြုတ်လုတဲ့မြန်မာအရေးဆွေးနွေးပွဲကိုအရှိတီမောအစိုးရရဲ့ဝန်ကြီးချုပ်ဇန္နနာဟုစုကတက်ရောက်တဲ့အချိန်ပြောဆိုခဲ့တာပါမြန်မာပြည်သူတွေနဲ့အတူအရှိတီမောနိုင်ငံနဲ့အရှိတီမောပြည်သူတွေကပါအတူတကွယက်တီနေပါတယ်လို့အရှိတီမောအစိုးရရဲ့ဝန်ကြီးချုပ်ကပြောတော့တာပါ။ဒါပြင်မြမအရေးနဲ့ပတ်သက်ပြီးအရှိတီမောအစိုးရအနေနဲ့နိုင်ငံတကာမှာပါမြန်မာပြည်သူတွေအတွက်တောင်းဆိုမှုတွေဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းပြောတော့ပါတယ်။အဲ့ဒီဆွေးနွေးပွဲမှာဩစတြေးလျနိုင်ငံဆိုင်ယာ NG ကိုယ်စားလှယ်ကအာဆီယံခေါင်းဆောင်တွေကြုံတွေ့နေရတဲ့သဘောတူညီချက်၅ချက်ထက်မြန်မာနိုင်ငံပြည်ထနာကိုဖြည့်ရှင်းတဲ့နေရာမှာပုံမပြည့်စုံတဲ့ချင်းကမှုတရက်ချမှတ်ဖို့ကိုလည်းအဆိုပြုထားတဲ့အပြင်လက်ရှိမြန်မာနိုင်ငံရဲ့အခြေအနေတွေတိုင်းဒေသစီလုံးညီညွတ်ရေးနဲ့မဟာမိတ်အဖွဲ့စည်းတွေရဲ့ဥဆောင်မှုအခမ်းကဏ္ဍတွေကိုပါဖော်ပြပြောဆိုခဲ့ပြီးအရေးတီမောသမ္မတကလည်းဆန္ဒရှင်ကိုတွန်းလှန်နေတဲ့မြန်မာပြည်သူတွေဘက်ကဆက်လက်ထောက်ခံသွားမယ်အပြင်တဆွမ်းသမျှကူညီပေးသွားမှာဖြစ်တယ်လို့လည်းအရေးတီမောဝန်ကြီးချုပ်ကပြောတော့ပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရအောင်ခစ်သက်ကနေဒီကနေ့နေ့လေကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ